အားလုံးပဲမင်္ဂလာပါအမနဲ့မတွေ့ရလဲကြပါပြီเนาะအဲ့တော့ဒီနေ့မှာတော့အမကကွန်ပျူတာသုံးတဲ့လူတွေအဖြစ်များတဲ့ဟာပေါ့เนาะကွန်ပျူတာသုံးနေရကြာလာတဲ့အခါကျတော့ဆက်ကလေးလာတယ်ပေါ့เนาะဆက်ဟန်းနေရဆက်တီးသေးနေရဒါမျိုးတွေအဖြစ်များကြတယ်ပေါ့เนาะအမတို့လည်းဖြစ်နေကြအဲ့တော့ဆက်အဓိကကဆက်လေးတယ်ဆိုတာကတော့အကြောင်းအရာအမျိုးမျိုးကြောင့်ဖြစ်နိုင်ပါတယ်ပထမနံပါတ်1အနေနဲ့ကတော့ကိုကကိုယ့်ရဲ့ကွန်ပျူတာရဲ့နိုင်တဲ့ capacity ပေါ့เนาะအဲ့ဒီ capacity ထက်ကိုကိုကသုံးဆွဲနေတဲ့အရာတွေထည့်သွင်းထားတဲ့ software တွေအများများလာတဲ့အခါမျိုးကိုသုံးတဲ့ဟာတွေကကွန်ပျူတာရဲ့နိုင်တဲ့ပမာဏထက်ကိုများတဲ့ဟာမျိုးတွေပေါ့နော်ပို့ပြီးလေးတဲ့ဟာတွေထည့်ထားခဲ့မှဆိုရင်ကွန်ပျူတာသုံးတဲ့အခါမှာသူ့ကိုဖွင့်ပြီဆိုလို့ရှိရင်ဒီ software တစ်ခုကိုဖွင့်ပြီဆိုရင်ကွန်ပျူတာအလုပ်လုပ်တဲ့အနေအထားအများများတော့ထည့်ထားတာအများများတော့ကြာတော့ loading လုပ်ရတာကြာတယ်တစ်ခုနဲ့တစ်ခုတည်းနော်ဥမာ AutoCAD software သုံးမှဆိုရင်လေးနေတယ်ဒါမျိုးတွေဖြစ်တယ်ပေါ့နော်ဒါကတော့ကွန်ပျူတာရဲ့ capacity ဘိုင်းနဲ့ပတ်သက်ပြီးတော့သူရဲ့လုံဆိုင်ရင်းဘိုင်းပေါ့နော်ဘယ်လောက်လုံနေဆိုတာနဲ့ဆိုင်တယ်အဲ့တော့အကျန်းဖြင်းကတော့နောက်တစ်မျိုးကဘာရှိသေးလဲဆိုလို့ရှိရင်အမားတို့တွေကတနည်းတနည်းသုံးကြတယ်ကွန်ပျူတာတွေသုံးပြီဆိုတာနဲ့ကွန်ပျူတာထဲမှာသူကနှိမ့်စင်တဲ့အမျှနော်ကိုသုံးလိုက်တဲ့အကြောင်းအရာတွေကိုဒီ temporary file တို့နော်အဲ့လိုမျိုးကိုသုံးထားတဲ့ recent တို့အဲ့လိုမျိုးတွေရှိတယ်အဲ့ဒီလို file တွေထဲမှာသူကမှတ်သားပေးထားတာနော်မှတ်သားထားတယ်အဲ့တော့ကြာလာတဲ့အခါကိုကအဲ့ဒီ data တွေမဖြတ်ဖဲနဲ့ထားမယ်ဆိုလို့ရှိရင်ကြာလာတော့ကွန်ပျူတာသုံးတဲ့အခါမှာကွန်ပျူတာဆက်ကလေးတယ်လို့ဖြစ်လာတာဖြစ်တယ်။အဲ့တော့ဘာလို့လို့ရလဲဆိုရင်အဲ့ဒီအရာတွေကိုကနော်ဖြတ်ပေးမယ်ပေါ့တပတ်တန်တီတလားတန်တီဒါမျိုးတွေဖြတ်ပေးမယ်။ဒါဆိုရင်အဲ့ဒါဖြတ်တဲ့ key ကိုပြောပြပါမယ်။ပထမဆုံး keyboard မှာ window key ရှိပါတယ်။အဲ့ဒီ window key နဲ့ keyboard ကပဲ R နဲ့ window R ပေါ့နော်အဲ့နှစ်ခုကိုတွဲနှိပ်လိုက်ပါ။တွဲနှိပ်ပြီးသွားလို့ရှိရင်နံပါတ်1ကတော့ဘာလုပ်မလဲဆိုတော့ဒီ open ဆိုတဲ့နေရာမှာ cursor ချမယ် cursor ချပြီးသွားလို့ရှိရင်ပထမတစ်ခုကတော့ prefetch ပေါ့နော် p r e f e t c h အဲ့ဒါကိုနှိပ်လိုက်မယ်ပြီးရင် okay နော်ဒါလေးကိုနှိပ်လိုက်မယ်ဟုတ်ပြီဒီမှာဆိုလို့ရှိရင် तू ကနော် permission ပေးဖို့လိုရဲပေါ့နော်အဲ့တော့ကိုကဒီ continue ဆိုတဲ့ဟာလေးကိုဆက်နှိပ်ပါဟောဒီလိုမျိုးနေရာရောက်သွားပြီ prefetch ဒီအဲ့တော့တစ်ချက်ချမယ်အားလုံးကိုဆက်လက်မှတ်မယ် control a နဲ့အားလုံးကိုဆက်လက်မှတ်ပါမယ်ပြီးရင် shift delete နဲ့အားလုံးကိုဖြတ်ချလိုက်မယ်ပေါ့နော်ဒီမှာဆို260တခုတော့မှသူကဒါပြောရလို့ရှိရင်ဟို trash လိုမျိုးပေါ့အမှိုက်လိုမျိုးရှိတယ်အဲ့တော့အမဒါကိုဖြတ်ချလိုက်တယ်မရှိတော့ဘူးပေါ့နော်ဒါဟုတ်ပြီနောက်ထပ်တစ်ခုကအဲ့ဒီ window r ကိုပဲဆက်နှိပ်ပါမယ်ပြီးရင် temporary ဆိုတဲ့ temp ဆိုတဲ့ဟာကိုနှိပ်ပါပြီးရင် okay နှိပ်ပါဒါလည်းခုနလိုအလားတူပဲပေါ့နော်တခုကိုဆက်လက်မှတ် control a နဲ့အားလုံးကိုဆက်လက် all လုပ်လိုက်တူပေါ့နော်ပြီးရင် shift delete ကိုတွဲနှိပ်ပါနော်ပြီးတော့ yes ပေါ့နော်ဒါအားလုံးကိုဖြတ်မယ်ဒီမှာဆိုဖြတ်လို့မရတဲ့အရာ၄ခုရှိရယ်ကိစ္စမရှိထားခဲ့လိုက်ဒါကိုအားလုံးကို skip လုပ်ခြင်းနဲ့ဒီအခု box ကိုမနှိပ်ဘဲနဲ့ skip နှိပ်မယ်ဆိုရှင်၄ခါရှိရင်၄ခါလိုရမယ်၈ခုရှိရင်၈ခါနှိပ်ရမယ်အဲ့တော့အမတစ်ချက်သေးပဲနှိပ်ခြင်းနဲ့ဒီကြောင့်မလို့ဒီမှာ do this for all ဆိုပြီးတော့မှရွေးလိုက်မယ်နော်အမှန်ချက်ကိုရွေးပါမယ်ပြီးရင် skip နှိပ်လိုက်ပါโอเคဒါဆိုဒုတိယမြောက်ဖြစ်ရှင်းလင်းပြီးသွားပါပြီเนาะနောက်တတိယမြောက်ရှင်းလင်းတာတော့ window r ကိုပဲဆက်နှိပ်ပါမယ်ပြီးရင်ဒီတစ်ခါကျတော့ percentage ပေါ့เนาะ percentage ကိုဘယ်လိုရိုက်လဲဆိုရှင် keyboard မှာ shift နဲ့5နဲ့เนาะအဲ့ဒါကိုတွဲနှိပ်ပါပြီးရင် temp ပြီးတော့ shift နဲ့5နဲ့ကိုတွဲနှိပ်မယ်ပြီးတော့ okay ဆိုတော့နှိပ်ပါဒီကောင်လည်းအလားတူပါပဲတစ်ခုကိုဆက်လက်မှ control a နှိပ်အားလုံးကိုဆက်လက်မှပါ select all လုပ်တာပါပြီးရင် shift delete နဲ့ဖြတ်ချလိုက်ပါเนาะဒီမှာဆိုရင်ဒါကျန်တဲ့ဟာပေါ့เนาะကြရဲကိစ္စမရှိဘူးဆိုတာနေတိုင်းလိုလိုဖြတ်ပြီးလို့ရတယ်တပတ်တစ်ခါလုပ်လို့ရဆိုတာ do this ပေါ့နော်ကြော်လိုက်မယ်ပေါ့ skip လုပ်လိုက်မယ် okay ဒါဆိုရင်သုံးခုမြောက်ရှင်းလင်းတဲ့ဟာပြီးသွားပြီနောက်ထပ်မလုပ်လို့ရသေးလဲဆိုတော့အမားတို့က tick စီနော် c column တို့ d column တို့အမားတို့ပြောတဲ့အပိုင်းတွေပေါ့ခွဲထားတာရှိတယ်အဲ့ဒီအပိုင်းတွေ tick တွေကိုကိုက clean up ဆိုပြီးတော့တန်ရှင်းလုပ်လို့ရတယ်အဲ့ဒါကိုဘလို့နှိမ့်မလဲပေါ့နော် tick clean up ဆိုရင်ဒီမှာ search ကိုရဲ့ computer မှာပါဒီလိုနေရာမှာလည်းရှိတတ်တယ်ပေါ့နော် Windows 10ဆိုလို့ရှိရင်တော့ဒီမှာ search bar လေးပါလိမ့်မယ်အဲ့ဒီနေရာမှာမဖြစ်သွားပြီးတော့ရိုက်လို့ရပါတယ်ဘာလို့ကမလဲဆိုတော့ဒီမှာအမဆိုတော့ဒီဥစ္စာပေါ့နော် Windows 11ဆိုတော့ဒီမှာ disk clean up ဆိုတော့နှိပ်လိုက်ပါနော်ဒီလိုမျိုးစာသားလေးပါနော် disk clean up ဆိုတာဒါကိုတစ်ချက်နှိပ်ပါဟောဒီမှာပေါ်လာပြီဘယ် drive ကိုတဲ့နော်ရှင်းလင်းချင်းလောက်ချင်တာလေဒါဆိုရင် Windows C ကိုရှင်းရအောင်ဒါဆိုရင် Windows C ကိုရွေးလိုက်မယ်ပြီးရင် okay ဟော तू ကဒီမှာရှင်းလို့ရတယ် temporary အခုလက်ရှိသုံးနေတဲ့ internet file လေးဆိုရင်သုံးတက်31ပေါ့နော် 31 kilobyte ရှိတယ်ဒီမှာအောက်မှာဒါအမှဆိုရင်မနက်ကမှရှင်းထားသေးရပေါ့အဲ့တော့
ဒါရှိမယ်ကျွန်တော်ကတော့ 0 byte ပေါ့เนาะမရှိဘူးပြီးရင်ဒီတပ်နေဆိုရမှာတခါ तू อ่ะဒါပြထားသေးတယ်အဲ့တော့အဲ့ဒါအားလုံးကိုရှင်းမယ်ဆိုတော့ तू ဆက်လက်မှတ်ထားတယ်ကိုကအားလုံးတကယ်လို့ဒီနေရာဒီမှာ byte ရှိမယ်ဆိုလို့ရှင်တော့ဒါတွေပဲဆက်လက်လို့ပေါ့เนาะပြီးရော okay နှိပ်မယ် delete file နှိပ်လိုက်မယ်ဟောဒါဆိုရင်ဒါ c column ကိုအမိုက်ကိုရှင်းလိုက်ပြီပေါ့ကဲဒါဆိုရင်အဲ့ဒီဟာကိုပဲ disk cleaner ကိုထပ်နှိပ်ရအောင်เนาะဒီမှာ disk cleaner စီးပြီးသွားပြီဆိုတော့ဒီ column ပေါ့เนาะအောက်ကဟာတွေကတော့အမှ hard disk တွေဆိုတော့မရှင်းတော့ဘူးဒီ column ကိုရှင်းမယ် okay ထပ်နှိပ်တယ်ဟောဒီမှာဆိုရင် तू ကဒီထဲမှာဒါအမှိုက်ရှင်းတယ်ပေါ့ဘာမှမရှိဘူး 0 byte ဖြစ်နေတယ်ဆိုရင် okay ဒါဆိုဒါကျော်လိုက်မယ်အဲ့တော့ window r နဲ့တွဲနှိပ်တာ prefix ရှိတယ် temporary လို့ခေါ်တယ် temp ရှိမယ်နောက် percentage temp percentage ဆိုတဲ့ဟာတစ်ခုရှိတယ်အခုနောက်ထပ်တစ်ခုကကျတော့ disk ကိုတစ်ခုချင်းစီ c တစ်ခုเนาะဒီ column တစ်ခုအဲ့လိုမျိုးနဲ့ကို clean up လုပ်တယ် disk clean up ဆိုတာတစ်ခုရှိတယ်နောက်ထပ်တစ်ခုက defragment ဆိုတာရှိသေးတယ်เนาะ defragment ဆိုတာတဘောကဘာလဲဆိုရင်ကွန်ပျူတာမှာဆိုလို့ရှိရင်ဒီခုနပြောတဲ့ CAD တွေပေါ့เนาะအဲ့ဒီ disk တွေပေါ့အဲ့ဒီ disk တွေပေါ်မှာကိုကသုံးလိုက်ပြီဆိုတော့ ਨੇ သူကဟိုတစားစီပြန်ကျဲပြီးတော့မှ fragment ဖြစ်နေတယ်เนาะတပိုင်းတစားစီပြန်ကျဲပြီးတော့ရှိနေတဲ့အရာတွေကိုသူ့နေရာနဲ့သူเนาะတစုတဝေးတဲ့ဖြစ်အောင်ပြန်ပြီးတော့မှကွာ defragmentation ဆိုတာလုပ်ပေးရတယ်เนาะ fragment လုပ်နေတဲ့ဟာကို defragment ပြန်ပြီးတော့မှနေရာကျအောင်ပြန်စီပေးရတယ်အဲ့ဒါဘယ်လိုလုပ်လဲခုနလိုပဲဒီ search bar ကိုတွားပါ defrag เนาะဒီဟာမျိုးပေါ့เนาะ defragment and optimize ဒီမှာနည်းနည်းလေးပဲရိုက်လိုက်တာနဲ့သူကဒါစပြီးတော့ကြာပြီပေါ့เนาะအဲ့တော့ဒါလေးကိုရွေးပါမယ်ဟုတ်ပါပြီ။ကဲဒီမှာပေါ်လာပြီ။ C column အမှနောက်ဆုံးလုပ်ခဲ့တဲ့ဟာကနေအခုဒီမှာရှိရဲ့သူကတော့ဒါလုပ်ထားတဲ့ဟာပေါ့နော်။ကိုကအဲ့ဒါကိုဒါဆိုရင် D ရှိမယ်။နော်ဒါအောက်ကဒါတွေကို hard disk တွေကိုလည်းလုပ်လို့ရတယ်နော်။ defragment ဒါဆိုရင်ဒီပိုင်းကြီးပြိုးပြက်နေတဲ့အရာတွေအဲ့ဒါတွေကိုနေရာတခြားဖြစ်အောင်ကပြန်စုစည်းခြင်းလည်းဆိုလို့ရှိရင်လည်းလုပ်လို့ရတယ်။ဒီမှာအမှ F to G လို့ဆိုရင်တစ်ခါမှတော့မ run ထားဘူးဒါမျိုးပြထားတယ်။အဲ့တော့ကဲဒါလေးကြည့်ကြည့်ရအောင်။ဒီ C ပေါ့နော်။မလုတ်ထားတဲ့ဒါကောင်ဆိုတော့ shift ရဲ့အကြည့်ပေါ့နော်သူကလုတ်ထားရရှိလို့တကယ်လို့ D ဆိုလို့ရှိရင်မလုတ်ထားဆိုတော့ analyze နော်သူဘယ်လောက်ရှိလဲပေါ့နော် fragment ဖြစ်နေတဲ့ပုံမှန်အဲ့ဒါကိုတွက်ကန်းလိုက်တယ်ပြီးရင် optimize ပေါ့နော်ဒီကသွားအဲ့တော့တခုလုံနေတဲ့အချိန်မှာနောက်တစ်ခုထပ်လုပ်လို့မရအောင်လဲဆိုရင်ရပါတယ်သွားပြီးရရွေးပါပြီးဒီကောင်ကိုလည်းသူကတော့ဒါ analyze လုပ်လို့မရအောင်ပေါ့နော်ရှင်းလင်းပြီးသားဒါပေမဲ့ optimize ထပ်လုပ်မယ်ကိုကနော်ဒါဆိုမှ okay အဆင့်ရောက်သွားပြီကဲဒါအခုဒီမှာအောက်က hard disk တွေရှိသေးရပေါ့နော် hard disk တွေဆိုရင် e ကိုရှင်းကြည့်အောင်ပေါ့နော်အမှိုက်ကလေးဒါဆိုရင် तू ကဒီမှာ percentage ဘယ်လောက်ဆိုရင် तू တက်လာမယ်ပြီးတဲ့အခါကျတော့မှကိုကဒါ optimize ဆိုပြီးတော့ဆက်ပြီးတော့ तू ကိုနေရာကျအောင်ခြာခိုင်းလိုက်ပေါ့နော်ပထမဆုံးတော့ analyze ဘယ်လောက်ထိပြန်နေလဲ analyze လုပ်လိုက်ပါပြီးရင် तू က percentage ဘယ်လောက်ပြန်နေရဲဆိုတဲ့အခါကျမှကိုက optimize ငါ့ကိုနေရာပြန်ပြီးတော့မှပြန်ချပေးပါအဲအဲ့လိုသဘောမျိုးနဲ့နှိပ်တာပေါ့နော်ဒီမှာအခုအမှ d column ဆိုရင်ခုနက analyze နဲ့ optimize တစ်လက်စီနဲ့နှိပ်လိုက်တဲ့အခါမှာဒီမှာ 0% fragmented เนาะပြန့်ကျဲနေမှုက 0% ပဲရှိတော့ဆိုတော့မရှိတော့ပါဘူးဆိုတဲ့ဘောပေါ့ဟုတ်ပါပြီဒါဆိုရင်ဒီဥစ္စာအခုလုတ်ပြတဲ့အချက်၅ချက်ကဆိုလို့ရှိရင်ကွန်ပျူတာကိုကိုကတပတ်တန်ဒီတစ်လတန်ဒီလုတ်ပေးခြင်းအားဖြင့်ကိုယ့်ရဲ့ကွန်ပျူတာမှာအမိုက်တွေရော့ပြီးရော့ဖြစ်တယ်ညောရော့နေတော့မှဖြစ်တဲ့ကြောင့်မလို့ကွန်ပျူတာတုံးရတဲ့အခါမှာပေါ်ပါတယ်ညံဆန်တာတွေဖြစ်လာမယ်เนาะဒီဟန်းနေရာတွေလင်းနေရာတွေမဖြစ်တော့ဘူးပေါ့เนาะဟုတ်အဲ့တော့ဒီနေ့ကတော့ဒီအကြောင်းအရာလေးပြောပြခြင်းတာပါအားလုံးကိုကျေးဇူးတင်ပါတယ်နော်